ชิมปีเนี่ยก็ตอนนั้นนี่ผมอ่ะมันละดุริยางค์กันนี่เอวีละเลยที่ปั้นမျိုးစုံဖူးပွင့်လေရှိပါတယ်ဒီချိန်မှာတော့တိုင်းသားတွေဟာတောင်ကပန်းနဲ့တောင်ကပန်းမှာဖူးပွင့်တဲ့ပန်းပင်တွေစီကနေဆေးဘက်ဝင်ပြားကြီးတွေကိုဖွင့်ယူလေရှိကြပါတယ်တိတိမြို့နယ်ချင်းတောင်ရမ်းနေပေါ်ကပြားဖွက်သမားတွေထဲမှာအသက်73နှစ်သားကလေးကပြားဖွက်တဲ့အလုပ်ကိုလုပ်ခဲ့ပြီးနှစ်40ကျော်အတွေ့အကြုံရှိနေသူတဦးကတော့ဥကန်ထွန်းပဲဖြစ်ပါတယ်ညနေထိုင်ပိုင်အမတဘာဝဟိစီတော့နေထိုင်တဲ့အနေရောရားတွေကတောင်ပေါ်တောင်ကပန်းတွေမှာနေကြပါတယ်တစ်ပင်ပေါ်မှာနေရတာမျိုးမဟုတ်ပါဘူး။တဘာဝပန်းပွင့်ချိန်မလလေကနေအပီလလေအထိပြားဖွက်လို့အကောင်းဆုံးအချိန်ဖြစ်ပါတယ်။အဲ့ဒီလိုမဟုတ်ဘဲနောက်ကျလို့ရှိရင်တော့ပြားရည်မရှိတော့ပါဘူး။ဒါကြောင့်ပြားရည်ရှိတဲ့အခုချိန်မှာလှုပ်ရတာဖြစ်ပါတယ်လို့ဥကန်လန်းကပြောတာဖြစ်ပါတယ်။ပြားဖွက်တဲ့အလုပ်ဟာဥကန်လန်းအတွက်ကတော့မိဘကတင်ပေးခဲ့တဲ့မျိုးဖလားအမွေနှစ်အလုပ်တစ်ခုဖြစ်ပါတယ်။ကဆက်ပစီယာဆွမ်းတဲ့ထုံကင်းပကဆက်ပီယိုအကပါမွေအမိုင်ပြဖို့တဲ့အလုပ်ကတော့ကျွန်တော်ရဲ့အသက်73နှစ်ကလေးကဆက်လုပ်ခဲ့တာဖြစ်ပါတယ်။အဖေကပေးတဲ့အမွေအနှစ်ဖြစ်ပါတယ်။အဖေကသူ့ရဲ့လက်တွဲပေါ်တွေမလိုက်တဲ့အခါမှာကျွန်တော်ကိုစပြီးတော့ခေါ်သွားခဲ့တယ်။အဖေနဲ့တွဲပြီးအလုပ်လုပ်ခဲ့တာဖြစ်တယ်လို့ဥက္ကံလမ်းကပြောတာပါ။အရင်တုန်းကတော့ချင်းတောင်တန်းကထွက်တဲ့ပြားရည်ကိုဝယ်စုများခဲ့ပါတယ်။ပိတ်တာလိုက်ရောင်းခဲ့ရပါတယ်။အခုတော့တိတ်မရောင်းရတော့ပါဘူး။မရှိမဖြစ်သုံးရမယ့်သူတွေလောက်ပဲဝယ်တော့ပါတယ်။အခုဆိုလို့ရှိရင်ပြားရည်တဲ့ပလင်းကို1000လောက်ရှိပါတယ်။ဒီလုတ်ကိုအရင်ကစီးပွားဖြစ်လုတ်ခဲ့ပြီမဲ့လို့အခုတော့ရိုးရာရဆက်လုတ်နေတာလို့ဥကံရန်ကပြောပါတယ်အလျံဇိုင်းဆောင်လေမိတမ်ကူသူစေဘလတူဘန်တဲ့ကျန်းထုံလေလီနာယိုလေအခုဖွတ်တဲ့ပြောင်းဆိုရင်လူ3ယောက်လောက်နဲ့လုတ်ရတဲ့အလုတ်ဖြစ်တယ်မိရှိုပြီးမှစင်ထိုးပြီးချက်ချင်းပြားရည်ကိုထုတ်ယူရတယ်ချက်ချင်းမထုတ်ရင်ပြားရည်ကအရေးဆုပ်ယူတတ်တယ်တိုးတဲ့ကယူလာတဲ့ပြားရည်ကိုအိမ်ရောက်တာနဲ့အရေးနဲ့အပတ်ချက်ချင်းမခွဲပဲတညလောက်တိတ်ထားရတယ်နောက်တနေ့မနေ့ပိုင်းမှာနေပူလန့်ပေးရတယ်ဒါကြောင့်နေပူမဲ့အချိန်ကိုလည်းစောင့်ရတယ်လို့ဥက္ကံလွန်ကပြောပါတယ် interior တဲ့ချင်းတောင်တန်းတွေဘောကရတဲ့တောင်ပေါ်ပြားကြီးတွေဟာဆေးဘက်ဝင်ပြားကြီးဖြစ်အသုံးပြုလို့ရတယ်လို့အားစေးဖြစ်လဲသုံးကြပါတယ်ဟုတ်ရှင်မိပူလောင်တဲ့အမာရွတ်တွေမျက်နှာအသားရည်မကောင်းသူတွေကိုဒီပြားရည်နဲ့လိမ့်ပေးရင်ပြန်ကောင်းတယ်ဆိုတဲ့အယူအဆလည်းရှိပါတယ်လူမိုးလေပြားဖွက်တဲ့အလုပ်ဟာအသက်ကိုရင်းပြီးတော့လုပ်ရတဲ့အလုပ်ဖြစ်ပါတယ်ပြားတွေဟာတောင်ကပန်းတွေမှာတွက်ကပ်ပုတ်တဲ့ပန်းပင်တွေကဝိရီကိုစုပ်ပြီးတောင်ကပန်းတွေပေါ်မှာပဲပြအောင်ဖွဲ့လို့ရှိပါတယ်ဒီလိုနေရာကရတဲ့ပြားရည်မှလည်းဆေးရွက်ဝင်နေဆိုတဲ့အယူအဆကရှိပြန်ပါတယ်ဒါကြောင့်လဲပြားဖွင့်ရင်ကဘာပေါ်ကပြုတ်ကြပြီးတေတဲ့ပြားဖွက်သမားတွေရှိခဲ့ဘူးပါတယ်ကြောက်ကဘာမှာပြားဖွက်တဲ့အလုပ်ဟာလွယ်ကူတဲ့အလုပ်မဟုတ်ပေမဲ့သူငငယ်ကလေးတွေကလှုပ်လာတဲ့အလုပ်ဖြစ်တဲ့အတွက်သူလှုပ်နိုင်တဲ့ရွေ့တော့ဆက်လှုပ်သွားအောင်မယ်လို့ပြားဖွက်သမားကြီးဥကန်ရန်ကပြောပါတယ်ခင်ဗျာနေထိုင်ပိုင်အမတဘာဝ